ထိုင်းမြန်မာနိုင်ငံနဲ့ဇက်ကုံတွေရဲ့အတွက်အရေးပါတဲ့မြောက်ရီမဲဆောက်ချစ်ကြီးရဲ့အမှတ်နှစ်တံတားကိုပြန်လည်ဖွင့်လှစ်လိုက်ပြီလို့နေဇက်ကုံတွေအတိုင်းအဝိုင်းကနေသိရပါတယ်။ဧပြီ20ရက်ကတံတားအနီးဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲအချို့ကြောင့်ထိုင်းမြန်မာအမှတ်နှစ်တံတားကိုယာယီပိတ်ထားခဲ့ပြီး10ရက်ခန့်အကြာယနေ့ဧပြီ30ရက်နေ့နံနက်ပိုင်းမှာပြန်လည်ဖွင့်လှစ်ခဲ့တာလည်းဖြစ်ပါတယ်။တံတားပြန်ဖွင့်ချိန်မှာထိုင်းဘက်ကကုန်ကားတွေကိုအဝင်အထွက်ပြုခဲ့ပြီးတံတားအနီးမှာတဆွဲထားတဲ့ထိုင်းစစ်တပ်တချို့လည်းရုတ်သိမ်းသွားကလုံခြုံရေးယူထားတဲ့ရဲနဲ့တပ်သားအချို့ပဲရှိနေပါတယ်။တံတားဖွင့်ပြီးဆိုတော့ဝမ်းသာပါတယ်။ဘန်ကောက်ကပစ္စည်းတွေရန်ကုန်ကိုပို့ရမှာမဲဆောက်ကိုရောက်နေတာတပတ်လောက်ရှိနေပြီလို့ထိုင်းနိုင်ငံသားရင်မောင်းတဦးကမြောက်ရီမဲဆောက်မီဒီယာကိုပြောပါတယ်။ကရင်ပြည်နယ်စီးပွားရေးရာဝန်ကြီးစောခင်မောင်မြစ်ကနေမြေအားလုံးစိုးမိုးနိုင်မှာကမြောက်ရီနယ်စပ်ကုံတော်ရေးကိုတလအတွင်းပြန်လည်စတင်မယ်လို့အင်တာဗျူးတစ်ခုမှာဖြေကြားထားပါတယ်။ကုံတော်ရေးဦးစီးဌာနကတော့ရန်ကုန်ကော့တောင်ရန်နောင်းနဲ့ရန်နောင်းကော့တောင်ရန်ကုန်ကိုကံရိုးတန်းစိတ်ကန်းကနေကွန်တိန်နာစနစ်နဲ့ကုံတော်မှုဆောင်ရွက်ခွင့်ပြုမယ်လို့အတည်ပြုထားပါတယ်။လက်ရှိမှာကချင်ပြည်နယ်ဗမော်ခရိုင်ကလွဲကျဲကုံတော်ရေးစခန်းကလည်းကုံတော်မှုရဆိုင်နေတယ်လို့မူဆယ်105မိုင်ကုံတော်ရေးဂိတ်ကိုလည်းလက်နက်ကင်အဖွဲ့အချို့ကထိန်းချုပ်ထားကြောင်းဒေတာရင်းသတင်းတွေမှာဖော်ပြထားပါတယ်2020-2023ဘဏ္ဍာနှစ်မှာနေဆက်စခန်းအားလုံးရဲ့စုစုပေါင်းကုန်သွယ်မှုဟာအမေရိကန်ဒေါ်လာ 1,383.28 တန်းရှိခဲ့ပြီး 2023-2024 ဘဏ္ဍာနှစ်မှာဒေါ်လာ 9,588.83 တန်းပဲရရှိခဲ့လို့ဒေါ်လာတန်း 990 ခန့်ရော့ကျသွားခဲ့ကြောင်းမှာခင်ဗျား